1982ခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်6မခင်သိန်းနှင့်မောင်ညံဘိုးအီစီရင်ထုံးအော်ဒီယိုဘွတ်ကိုအထပ်တန်းရှိနေဥအောင်ခိုင်ဦးအထပ်တန်းရှိနေဒေါ်ပြပြဖြိုးနှင့်တရားလွှတ်တော်ရှိနေဦးထိုင်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဒေါ်ယူပါဇော်မဲမှဖတ်ကြားခြင်းဖြစ်ပါသည် တရမဒုတိယအယူခံမှုဥက္ကဋ္ဌအဖြစ်ဦးအေးမောင်အဖော်ဝင်များအဖြစ်ဦးတင်အောင်နှင့်ဦးတန်းစင်တို့ပါဝင်သောဗဟုတရားစီရင်ရေးအဖွဲ့အစည်းတွင်မခင်တိုင်နှင့်မောင်ညံဘိုးမြမဓလိထုံနှံဥပဒေသက်မှတ်ထားသော၃နှစ်ကာလမပြည့်ဘဲမရအနေဖြင့်လင်းဖြစ်သူကသူ့အားစွန့်ပစ်ခြင်းအပေါ်အခြေခံ၍곽ရှင်ပေးစီလိုကြောင်းမဆွေးဆိုနိုင်ခြင်း ဆု <ELL> ံးပြည့်ချင်းမှာကွာရှင်းမှုရရှိစေသောအိမ်တော်ကြီးပြည့်မှုဖြစ်သည့်ရက်ဆက်မှုတွင်အကျုံးဝင်ကြောင်းမတွေ့ရှိရခြင်း။ဆုံးဖြတ်ချက်ဤအမှုတွင်အယူခံတရားပြိုင်မောင်ညံဘိုကအယူခံတရားလိုမခင်သိန်းအားဆုံးပြည့်သည်ကိုအကြောင်းပြပြီးမခင်သိန်းကလင်မယားကွာရှင်းပီးစေလိုမှုစွဲဆိုခြင်းဖြစ်သည်။မြမဒလိထုံနှံဥပဒေအရဆိုလျှင် လင်းဖြစ်သူသည်မရအားစွန့်ပြသွားရာတွင်သုံးညတိုင်တိုင်မရဖြစ်သူအားထောက်ပံ့ခြင်းမပြုပါကစွန့်ပြခြင်းခံရသည့်မရသည်လင်းမရကွာရှင်းခွင့်တောင်းဆိုနိုင်သည်မခင်သိန်း၏အဆိုလွှာပါအဆိုပြုချက်များအရမောင်းညံဘူကမခင်သိန်းအားစွန့်ပြပြီးနောက်သုံးညမပြည့်မီမခင်သိန်းသည်ဤအမှုကိုဆွဲဆိုခဲ့ကြောင်းပေါ်လွင်သည် မြမာဓိဋ္ဌိထုံနှံဥပဒေတွင်သက်မှတ်ထားသော၃နှစ်ကာလမပြည့်ဘဲမခင့်တဲအနေဖြင့်လင်ဖြစ်သူကသူ့အားဆွန့်ပစ်ခြင်းအပေါ်အခြေခံ၍ကြွားရှင်းပေးစီလိုကြောင်းစွဲဆိုခြင်းမပြုနိုင်ပေ။ခမံဆုံးဖြတ်ချက်လင်ဖြစ်သူကမရအားဆွန့်ပစ်ခြင်းသည်မရအားစိတ်ဆင်းရဲမှုဖြစ်စေနိုင်သည်မှန်တော်လေ။ယင်းစိတ်ဆင်းရဲမှုမှလင်မယားကြွားရှင်းမှုရရှိစေသော အိမ်တော်ကြီးပြမှုတရေဖြစ်သည့်ရဲဆက်မှုတွင်အကြောင်းဝင်ကြောင်းမတွေ့ရပေ။တို့ဖြစ်ရာမောင်ညံဘိုကမခင်သိန်းအားဆွန့်ပြစ်ထား၍မခင်သိန်းသည်စိတ်ဆင်းရဲမှုခံစားရစီကမူရှင်းစိတ်ဆင်းရဲမှုကိုအကြောင်းပြုပြီးလင်မယားကွာရှင်းခွင့်မရထိုက်ပေ။အယူခံတရေလူတို့အတွက်ဥက္ကံမြိုင်ဗဟုတရားယုံရှိနေအယူခံတရေပြိုင်အတွက်ဥတည်မောင်း ပဟုတရားယုံရှိနေစခိုင်းတိုင်းမြင်းမှုမျိုးနယ်တရားယုံတရမာကြီးမှုအမှတ်24မြင်းဆောင်89တွင်အယူခံတရလိုမတ်ခင်သိမ့်ကအယူခံတရပြိုင်မောင်းညံပူအပေါ်လင်းမြာကွာရှင်းပေးစီလိုမှုဆွဲဆိုရာအနိုင်ရရှိခဲ့သည်မောင်းညံပူကမြို့နယ်တရားယုံဤစီရင်ချက်နှင့်ဒီဂရီကိုမကြည်နက်သဖြင့် စကိုင်းတိုင်းတရားရုံတွင်အယူခံဝင်ရာတိုင်းတရားရုံကမက္ခိန္တိအမှုကိုပတ်လက်လိုက်သောကြောင့်မက္ခိန္တိကဗဟုတရားရုံတွင်ဤတရေမဒုတိယအယူခံမှုကိုတင်သွင်းသည်မောင်ညံဘူနှင့်မက္ခိန္တိတို့သည်မြမဗုဒ္ဓဘာသာများဖြစ်ကြ၍၁၃၃၆ခုနှစ်တစားမုံလားမှဆာ၍အကျင်းလင်မြာအဖြစ်ပောင်းသိခဲ့ရာ ខំ338គូនេះតរិញចុលាတွင်តមីឧយ៉ាရှိទីម ੱਖ ិនទាំងកតមីមွေးផ្ွားពីណោຕົងយ៉ែញោនេះមកសាយွေម៉ောင်းញ៉ံបូទីមីមីអாស្ွန်ពីទွားពីជួយមွေးថោប៉ាន់ជេមិនយុដរចောင်းធូទុស្ွန်ពីជិនខេយ៉ាយွေមីមីមកកូសៃណេបាសិញយ៉ាចောင်းអសោភុកាលេមះកွာရှင်បីពីសីលូចောင်းភិញតាស្វេសចូលលីទី ဤအမှုတွင်အယူခံတရေပြိုင်မောင်ညံဘိုကအယူခံတရေလိုမခင်သိန်းအားစွန့်ပြစ်သည်ကိုအကြောင်းပြုပြီးမခင်သိန်းကလင်မယားကွာရှင်းပစ်စီလိုမှုဆွဲဆိုခြင်းဖြစ်သည်မြမာတလိထုံနှံဥပဒေအရဆိုလျှင်လင်ဖြစ်သူသည်မယားအားစွန့်ပြစ်သွားရာတွင်သုံးနှစ်တိုင်တိုင်မယားဖြစ်သူအားထောက်ပံ့ခြင်းမပြုပါကစွန့်ပြစ်ခြင်းခံရသည်မယားသည် မြမကွာရှင်းခွင့်တောင်းဆိုနိုင်ပြီ။မခင်သိန်းဤအစိုးလွားပါအစိုးပြွ့ချက်များအရမောင်းညံပိုကမခင်သိန်းအားဆွန့်ပြစ်ပြီးနော်။သုံးနှစ်မပြည့်မီမခင်သိန်းသည်ဤအမှုကိုဆွဲဆိုခဲ့သောပေါ်လွင်သည်။မြမာတလိထုံနှံဥပဒေတွင်သတ်မှတ်ထားသောသုံးနှစ်ကာလမပြည့်ဘဲမခင်သိန်းအနေဖြင့်လင်ဖြစ်သူကသူ့အားဆွန့်ပြစ်ခြင်းအပေါ်အခြေခံ၍ ကွာရှင်ပေးစီလိုချောင်ဆွဲဆူခြင်းမပြူနိုင်ပေအယူခံတရလိုဤအချိုးဆောင်ကမောင်းញံပိုသည်ဇနီးနှင့်တမိဖြစ်သူတို့အားနှစ်နှစ်ကြော်ကြတမင်တသက်ကိုဆိတ်စင်းရဲအောင်ဆွန့်ပြစ်ထားကြောင်းပေါ်လွင်သည်ဖြင့်လင်မယားကွာရှင်ပေးတင်ကြောင်းတင်ပြလျှောက်ထားသည်အဆိုပါအပိုက်ခွနဲ့တွင်အောက်ပါအတိုင်းဖော်ပြထားသည်တရပြိုင်သည်တရလိုအား ဘေကန်ထောက်ပံ့ခြင်းလုံးဝမရှိဘဲစွန့်ပြစ်ထားသဖြင့်တရလုမှာကိုယ်စိတ်နှစ်ပါးဆင်းရဲခံရပါတော့ကြောင့်တရလုသည်တရပြိုင်နှင့်လင်မယားပြည့်စဲလိုပါသည်။ဤအစိုးပြချက်ရမခင်တဲဤနေဖြင့်ကိုယ်စိတ်နှစ်ပါးဆင်းရဲရသည်ဆိုသောအချက်ကိုစွန့်ပြစ်မှုအပေါ်အခြေခံထားကြောင်းပေါ်ပေါက်နေပါသည်။လင်ဖြစ်သူကမရအားစွန့်ပြစ်ခြင်းသည်မရအား စိစိရဲ့မှုဖြစ်စေနိုင်သည်မှန်တော်လေရင်းစိစိရဲ့မှုမှာလင်မယားကွာရှင်းမှုရရှိစေသောအိမ်တော်ကြီးပြစ်မှုတရေဖြစ်သည့်ရက်ဆက်မှုတွင်အကြောင်းဝင်ကြောင်းမတွေ့ရှိရပြီးဒုဖြစ်ရာမောင်ညံဘူကမခင်တိန်အားစွန့်ပြစ်ထား၍မခင်တိန်သည်စိစိရဲ့မှုခံစားရစေကမူရင်းစိစိရဲ့မှုကိုအကြောင်းပြပြီးလင်မယားကွာရှင်းခွင့်မရထိုက်ပေ ထိုကြောင့်မခင်သိမ့်၏အယူခံလွှာကိုပါလက်လိုက်သည်နှစ်ဖက်အမှုသည်များသည်ဤအယူခံတွင်ကုံချသောတရားစီရင်များကိုမိမိတို့ကိုယ်တိုင်စားခန့်ကြစီ